chocolate. Oh my god, good. Hey, di ba ko mla gen ne. Di ba yi jang yang ni no mi ora ma no. Oh my god, kai. Hey, hey. Oh my god, dua di ba mla gen ne. Di ba dua ai au mi ora ma, kle de. Oh my god, ping 100 sai ba ka mu. Ni nga rang ngo rang ngo chin ai, a nye yi rang ma nga lu ja nga ngo chin de do nga. Pai shin ne ya la thuro ko thuro lu yong wa so li. အဲအရန်တနာတယ်တိလားအဲ့လိုမျိုးကရင်ထဲမှာမကောင်းဘူးအရန်ခံစားရတယ်နင်တို့တွေလည်းတွေ့နေရတော့မှဆောက်ဖို့လုပ်ပြီးရောအာတင်းနေတယ်လေဝါသူကကုညီလိုက်ပါလာပါညာနဲ့ကျွန်တော်တို့လာတဲ့လေလေးကကျွဲလောက်ကျွဲတကောင်သာပဲရှိရလေဘယ်လိုလုပ်ရမလဲလို့ဒီမှာပြမယ်အခုကကျွန်တော်တို့ကဒီမယ်ဒီလေသေးသေးလေးနဲ့လာတာကျွဲအုပ်တရာကြီးပဲကျွန်တော်တို့လာတဲ့လမ်းကြောင်းကလည်းရေစီးအရန်တန်တယ်လေသူတို့ကိုကုညီဖို့ဆိုတာကဒီလိုမျိုးဟာနေရမရဘူးလေဒီလိုမျိုးလေသေးသေးလေးနဲ့လည်းမရဘူးလေကျွန်တော်တို့သူတို့ကူညီရသူတို့ကကြတော့ဟိုလိုဆက်လေကြီးပေါ်မှာတင်လို့ရမှာသူတို့ဆွားသွားဆွဲကိုဆက်လေပါကိုလေပါမြုပ်မှာအကူကသူတို့တွေ့ပြီးမှပေါ့နော်စိတ်မကောင်းလို့တနာလို့ပေါ့ကိုကတင်တာကျွန်တော်တို့လာတဲ့လေအသေးသေးလေးကကျွဲကကျွန်တော်တို့ဆွဲလိုက်တဲ့ပြိုင်နဲ့ကျွန်တော်တို့တစ်ဖွဲ့လုံးတွားပြီးဘာမှလုံးလို့မရအောင်ကျွန်တော်တို့ကဒီလိုလေသေးသေးလေးနဲ့ပဲလာတာလေသူတို့ကျွဲတွေကျွဲအုပ်ကြီးတွေဘလို့မှကူညီမနိုင်လို့ပေါ့နော်ဒီမှာခုနောက်လည်းနေထားဖို့ကြည်အောင်အကိုကျွဲကကိုဆွဲလိုက်ပြီဆိုမြုပ်သွားပြီကြည်အောင်အဲ့လိုမျိုးလေနော်အဲ့ဒါကြောင့်မလို့မအပြစ်မတင်ညာနဲ့